ကျမတို့ရဲ့အရင်လုပ်ခဲ့တဲ့ဟာတွေကိုသုံးသပ်စီတယ်။ဒီတက်တက်တဲတဲ့အထက်ကကျမတို့ဘယ်လောက်အောင်မြင်နိုင်လဲ။မဲဆိုတာကျမတို့ရဲ့ဘယ်လိုရပုံပါလဲဒီတဲ့။ဒီသူရဲ့ထောက်ခံမှုပုံပါလဲဒီပါလဲ။ကျမတို့ကဂျေဇုတရားမရှိဘဲနဲ့တစ်ချက်ပြီးတော့သွားလို့ရမှာမဟုတ်ဘူးဆိုတာလည်းကျမတို့ယုံကြည်ပါတယ်။ကျမတို့ကဂျေဇုတရားမရှိဘဲနဲ့တစ်ချက်ပြီးတော့သွားလို့ရမှာမဟုတ်ဘူး
အုတ်ချိုရဲ့ဘိုင်းနဲ့ဆက်ပယ်တဲ့လှုပ်ရှားမှုမျိုးတွေပါလှုပ်ရှားတာပါအခက်တူလို့ပြောရလို့ရှိရင်ကျမတို့ရွေးကောက်ပွဲဝင်မယ်ဒါဒီလိုထွတ်တော်တဲ့အနေနဲ့ပြီးတော့လှုပ်ရှားမှုကြိုးစားတယ်ဆိုတာတစ်ဖက်ကနေပြီးတော့အုတ်ချိုရဲ့နိုင်ငံရေးနဲ့ဆက်ပယ်ပြီးတော့လုံလို့ရမယ်ကိစ္စမျိုးလုံနိုင်အောင်လို့ကျမတို့ကြိုးစားတာဖြစ်ပါတယ်အဲ့တော့ကျမတို့ဒီလိုနားလည်စေချင်ပါတယ်ကျမတို့ရဲ့အလုပ်ကိုင်းနေတဲ့ပတ်သက်လို့နားမလည်လို့ရှိလို့ရှိရင်မေးခွန်းထုတ်ပါဒါထုတ်ပိုင်ခွင့်လည်းရှိတယ်ထုတ်လည်းထုတ်ရမယ်ဘာမစသူတို့လုံနေတာပဲဆိုပြီးတော့ဒီလိုပဲမကြည့်နေဘူးဟိုကျမတို့ထောက်ခံလို့ကျမတို့ပုံမှာမေတ္တာထားလို့ကျမတို့ပုံမှာဂရုဏာရှိလို့ဆိုပြီးတော့လေကျမတို့လူတိုင်းလူလက်မခံဘူးအဲ့ဒီလိုလက်ခံလို့ရှိရင်ကျမတို့လည်းထိခိုက်မယ်ဒီလူကိုလည်းထိခိုက်မယ်မိဘထောက်ရမယ်ဝေဖန်စရာရှိလို့ရှိရင်ဝေဖန်ရမယ်ဒီချိန်ထဲမှာလည်းထောက်ခံဖို့လိုလို့ရှိရင်လည်းထောက်ခံဒါဆိုပဲဒီပဲပေါ့ညံ့ညံ့တတော့ကျမတို့လုံမှအောင်မြင်နိုင်ပါပါပြီးတော့ကျမတို့ကဒီသူရဲ့ဒီလိုအမြဲတံပိုးထားပါတယ်။ဘယ်အချိန်မှပဲဖြစ်ဖြစ်ဒီလိုလာပြီးတော့ထောက်ခံလို့ရှိရင်ကျမတို့အလေးထားတယ်။ဒီလိုပေါ့နော်ကျမတို့ပြည်သူကလာပြီးတော့ထောက်ခံနေစဉ်ကျမမျက်နှာတိုင်းမျက်နှာတိုင်းကိုတော့မှတ်မိလို့ဖြစ်ပါတယ်။ဒါနဲ့မမှတ်မိတဲ့တိုင်းဒီတိုင်အောင်ကျမမျက်လုံးနဲ့မှတ်မိတဲ့တိုင်အောင်ကျမနှလုံးသားနဲ့တော့မှတ်မိပါဒီလိုပဲလာခဲ့ကြတယ်။တယောက်ချင်းတယောက်ချင်းလာတယ်ကျွန်တော်မှာတတ်နိုင်တဲ့လောက်တော့မျက်နှာတိုင်းကိုကြည့်တာပဲကြည့်လို့ကျမမှတ်မိမယ်မဟုတ်ဘူးဆိုတော့ကြည့်တယ်အားလုံးမှတ်မိလို့တော့ချက်တာပေါ့နော်ကျမရဲ့ပညာလည်းဒီလောက်ကြီးထူးခြားတာမဟုတ်ပါဘူးဒါပေမဲ့လည်းကျမကျွန်တော်မှာဘယ်သူ့ကိုမှရှင်းလို့မတင်မဲတော့မရှိပါဘူးအဲကြောင့်မလို့အခုလာတဲ့ဒေတာအားလုံးကိုကျေးဇူးတင်ပါတယ်နောက်ပြီးတော့လည်းဆက်ပြီးတော့ကျမတို့ကျေးဇူးတင်ထိုင်အောင်လို့ထောက်ခံပေးပါကြတော့ကမှာ